ni kono da chet tet ni pi da paw ya chet tet ni pi le so lo ho ta ma phet so lo chin lo sia bai ni yauk ya bai so lo kon le tot tot jai ma le kono ye di lu yi lu ngan kho kho na ngai lu ngan ni kho kho dong le yi lo kho lu ngan ni ngai kho kho di lu ngan ni ma kono ye pa mu sa ye mu kono ye chi di mu la down sa mu ya mu sa mu ya nyai yobala nyai anela de kena tong da mi ba de down kena pyo ba de kena mu chu de pyo ba de kena ye le chi chi ne kena ye na ngai yi lu ngan ni a twe lu mi lu ngan ni a twe lu mi chi lu ngan ni a twe yi lo kong lu ngan ni a twe kena ye a dong yu ku a dong cha mu a dong te mu a le nyai yu yin ba bi a la yu pyo ba bi a pa lya ba bi lu kena mu chu ya a ye bo mya lu kena pyo ba de a raung kena ta ma bi su de kena ဒီတဲ့ရွယ်ဒီပိုင်းကြာကျွန်တော်အားလုံးဘယ်လိုဖြစ်ပြအနာယူရမယ်အခြေအနေအနေငယ်ရနေပြီးတော့ဒီထွက်ပြီးတော့ဟိုလာထိုင်ဖို့ပဲအဲ့ဒါငယ်ငယ်ရနေထွက်ပြေးရမှာဘူးငယ်ငယ်ကိုသွားရမှာဘူးဒီလိုရပါတီအဖွဲ့ကြီးလုံးလုံးမျိုးပေါင်းဆောင်ရတဲ့ရှုပ်ရှားမှုဟလာရေးတော့ဘုံကြာမှုငယ်ငယ်လုံကြာမှုကနေကျွန်တော်ထွက်ပြေးဆွတ်သွားတာပေါ့ဒါကျွန်တော်ကနေရာတည်တည်အတည်တည်မျိုးပဲနေရာကြ
ူရှိလဲဆိုရင်ကျွန်တော်ကတော့ဒီနိုင်ငံကြီးဒီမနီယံပြီးသေးဘူးဒီရှိဆက်ပြီးတော့အများကြီးလုပ်သွားကြမယ်တကွေးတွေဝင်သွားကြမယ်ဟဲ့လားဒီအေးရောဘုံကြီးကိုထက်လက်ပြီးတော့ရှင်းနေသွားကြလိမ့်မယ်ဟဲ့လားအဲ့ဒါကြောင့်ကျွန်တော်ကနောက်ထပ်အေးရောဘုံမှာပေါင်းရှင်းနေနိုင်မယ်ဥဆောင်ပြီးကြားနိုင်မယ်ပုဂ္ဂိုလ်များကိုနေရာပြေးကြလိမ့်မယ်ဟဲ့လားဆွဲပြီးတော့တင်ကြလိမ့်မယ်ဟာသူတို့ကျွန်တော်ဝင်ရပြီးတော့လုပ်ကြလိမ့်မယ်အဲ့လိုလုပ်တဲ့ဆံကကျွန်တော်ကလူငယ်စုတစ်တည်းမွေးကျင်တဲ့ဟာအလူအင်အားသီးကိုပတ်ထုတ်ကျင်နေဆိုပြီးတော့ကိုကိုတိုင်ကတော့ဟာကြားရနေရရောက်ရနေရလို့ပြီးတော့ပတ်ထိုင်ကိုဖက်ထားမယ်ဟာအဲဘယ်လိုမှစတိုင်ကောမသိဘူးဆိုတော့ပုံမှန်လေးလို့တော့မဖြစ်ဘူးလို့ကျွန်တော်ပြောပါတယ်အဲ့တော့ကျွန်တော်ကဒီကျွန်တော်အနေနဲ့ပြောရရင်တော့ကျွန်တော်အသက်70ပြောလာကလေးကကျွန်တော်အချင်းကြီးနိုင်ငံရေးရတယ်ဆိုတော့ဟာလားနောက်เนาะတို့လည်းကျွန်တော်ရဲ့အားအိမ်နဲ့ကျွန်တော်ရဲ့ဉာဏ်သွန်းအားတို့ရဲ့ကိုယ်ကာယအားအိမ်နဲ့တင့်လျော်ထိတ်ချီလျော်တဲ့အလုပ်မျိုးပဲကျွန်တော်လုပ်မယ်ဆိုတာကျွန်တော်ကြည့်ရတာဖြစ်ပါတယ်သို့တော့အခြေအနေအရတော့ကျွန်တော်လုပ်သွားကြအောင်နောက်တစ်ချက်ပြောပြတာကကျွန်တော်ပြောရပြောတယ်ကျွန်တော်ဒီလိုလုပ်ရတာနိုင်ငံရေးအထွက်ပြေးတာလည်းမဟုတ်ဘူးပါတီဖွဲ့စည်းရခင်ဗျာဟာလားထွက်ပြေးတာလည်းကျွန်တော်ကျွန်တော်လုံနိုင်တဲ့နေရာနေပြီးတော့ဟာဒီကျွန်တော်ရဲ့ပါးအနေနဲ့ကျွန်တော်လုတ်သွားဖို့ဖြစ်တယ်လို့ကျွန်တော်ထင်ပါတယ်ဒါကျွန်တော်သုံးသပ်မိရဲ့အချက်ကဒါသုံးသပ်မိရဲ့ကျွန်တော်မနစ်တော့80ပြည်ရာစားပြီးသုံးသပ်မိတယ်အခု80နှစ်ဆိုတဲ့အခါကျတော့ကျွန်တော်ရဲ့သုံးသပ်ချက်ကတစ်နှစ်တာခိုင်မာပို့ဖို့ခိုင်မာသွားလို့ပြောနေတာပေါ့ဒါတစ်ချက်ဖြစ်တယ်ဒုတိယချက်ကျွန်တော်ပြောချင်တာကကျွန်တော်ဟာအချောင်းလုံးတစ်သက်လုံးလူကျွန်တော်ကကျွန်တော်အကြီးဆုံးတပ်သားလို့ပဲအဲကျွန်တော်ထားပါတယ်ဒီလိုဆိုတာတော့ကျွန်တော်ငွေငွေတော့ပတ်ဖို့ပဲအောက်တုပ်ရဲ့နာမည်ဖြစ်ပါတယ်ရေတုံးလေးဆိုတဲ့ပုဂ္ဂိုလ်ကြီးရဲ့ဒီလိုတပ်သားဆိုတော့အဲ့တော့ကျွန်တော်ပြောချင်တာကတော့ကျွန်တော်ကြောဖြတ်ခဲ့တဲ့ဘဝကိုကြည့်လို့ရှိရင်လည်းဟလာဒီဒုံကြီးတက်ကြွရီဟလာလူကြီးတက်ကြွရီဟလာဒီငင်းငယ်တက်ကြွရီငင်းငယ်တက်ကြွရီဟလာတနေ့လေဒီဒုက္ခတက်ကြွရီချာအမျိုးကြောဖြတ်ခဲ့ရတော့အဲ့ဒါကြီးအကုန်လုံးကကျွန်တော်ကြောဖြတ်ခဲ့တဲ့တလအပိုင်းခါတွေကကျွန်တော်ရဲ့အတိုင်းအတာနဲ့ဖြစ်တဲ့အတွက်သိငယ်ပဲဘလောက်ပဲသိငယ်သိတည်နေလို့ကျွန်တော်လူတယောက်အနေနဲ့ကျွန်တော်ကတော့တရားကျွန်တော်ကရေးလို့ပြီးလေရေးလို့ပြီးလေကျွန်တော်တတ်မှတ်ပါလေအဲ့ဒီရေးလို့ပြီးတော့နောက်ဆုံးအစီအမံလုံးရောက်လာတဲ့အခါတော့ထောက်ကူချက်ချက်အဲဒီဘုံဒီရေးလို့ပြီးလေဖြစ်ပါတယ်အဲ့ဒီရေးလို့ပြီးတော့ကျွန်တော်ကကျော်ဖြတ်ချက်တန်းလာခဲ့ရတယ်ဟာအဲ့ဒီရုပ်ပုံကနေတော့ပေါက်ဖွားမွေးထုတ်လိုက်တဲ့ပါတီတီအဖွဲ့တန်းကြီးပါတီတီဖြစ်တဲ့ယူဒတ်ဘူဒီတို့ကြပါလေကျွန်တော်ပါဝင်ပြီးတော့ဆောင်ရွက်ခဲ့ပါလို့ကြားခဲ့ပါတယ်အဲ့ဒီလုံကြားတဲ့ကာလမရှောင်လို့အဲ့ဒီကနေပြီးတော့ဒီနေ့ကာလအထိရောက်တဲ့ဒီကကျွန်တော်ဟာရုပ်ပုံပုဂ္ဂိုလ်ရုပ်ပုံတပ်သားတယောက်ဖြစ်နေတာဆုံးကြားခဲ့တယ်ပါဝင်ခဲ့တယ်ဟာကျော်ဖြတ်ခဲ့တယ်အဲ့ဒီဖြတ်သားမှုကျော်ဖြတ်မှုကြီးပုံလုံးကျွန်တော်ဒီနေ့အထိဟာဆက်ပြီးတော့လုံဆောင်နေတယ်ဖြစ်ပါလေအဲ့လိုလုံးဆောင်နေနေရမှာအဲ့ဒါကျွန်တော်ဟာပုဂ္ဂိုလ်ရေတော်ကိုတတ်သားလို့ဒီခန္ဓာနဲ့ဒီကျွန်တော်ရေတော်ကိုဘုံရည်လက္ခဏာများနဲ့ဒီရဲ့နိုင်ငံကြီးမျိုးနိုင်ငံကြီးလှုပ်ရှားမှုမျိုးက
ကျွန်တော်ကောင်းတယ်ဒီနေ့ကောင်းတယ်ဒီကျွန်တော်ဒီအနေနဲ့ချောင်းအဲ့ဒါကကျွန်တော်ရဲ့ဒီကတည်းကမြောက်ဝင်းနေတာကျွန်တော်အချင်းချင်းပြည့်ရဲ့အဲတုံးတက်ချက်များဖြစ်ပါတယ်